ေါ်တာနော်ကိုယ့်ရဲ့ဘောတာနော်အခင်ဆုံးတငယ်ချင်းသူ့ရဲ့မင်္ဂလာဆောင်ပါပေးခြင်းလေထားတတ်မဲ့လက်ဆောင်ပါပေးခြင်းထားတတ်မဲ့လက်ဆောင်ဘယ်လိုမျိုးလဲအရင်ကြီးသားနဲ့ပုံဟမ်စေးတော့အဲ့ဒါငါပြရမလဲဆိုတော့ပေးလိုက်အေးမြတဲ့အရာပေါ့ရေခဲတက်တာပဲပေးမယ်ရေခဲတက်တာရေခဲတက်တာဘာတော့ဝင်လာပေးမှာဟမ်အတော့ဝင်လို့လားတို့လင်မြန်းမြောက်ပူတဲ့ခါဝင်အိတ်လို့ရအောင်ဩလင်မြန်းမြောက်ပူတဲ့ခါဝင်အိတ်လို့ရအောင်အမညဝိဝဆုံးမစင်တူလေးဝင်လို့ရအောင်လေသိရမလားဩညစင်တူလေးဝင်လို့ရအောင်စင်တူလေးဘူးကြီးဝယ်ပြီးတော့မွေးတကောင်ထည့်ပေးလိုက်မယ်သူကကြွတော့ကြောက်တဲ့လေမွေးတော့မလေးသေးပြီလားမဘော်ဒါလေးမင်္ဂလာဆောင်ရင်ဘာလက်ဖွဲ့လဲဟမ်ကြောက်နေငါပြောသည်ဘာအတွက်လဲဟမ်အားရှိမှလှုပ်လှုပ်နိုင်ပါလေကျွေးမွေးနိုင်ပါ